စပင်အကျွတ်ရက်ချင်တာလားစပင်အသစ်ပေါက်ချင်တာလားအုံထူရှင်မြန်နေတာလားစပင်ပြူတွေကိုပြန်နှက်ချင်တာလားဘာအတွက်ပဲသုံးရင်ခိုင်ချင်းမမုံကဖြည့်ရှင်းပေးနိုင်ပါတယ်ရှင်တလားစာသုံးတုပ်သားသုံးကြည့်နော်တဘာဝနီးမို့ဘေးဥပမရှိပဲစပင်နဲ့ပတ်သက်တဲ့ပြဿနာတွေကိုဖြည့်ရှင်းပေးနိုင်ပါတယ်ရှင်ကျိတ်မှန်မဟုတ်ကလေးကကျိတ်မှန်တစ်မျိုးတည်းနဲ့ဖော်ဆက်ထားတာမဟုတ်ပါဘူးရှင်ပါဝင်ပစ္စည်း9မျိုးတောင်ပါဝင်တာဖြစ်တဲ့အတွက်အခုလိုမျိုး100 grams အထုပ်ကြီးတစ်ထုပ်ကို6500ပေးပြီးဝယ်ရတာအမတို့မတန်ဘူးထင်လားရှင်စပင်အရှင်မြန်မယ်စပင်ကျွတ်တွေတသားပြီးရောစပင်ဖြူကိုလည်းပြန်နှက်စေပါတယ်နော်တစ်ထုပ်မှာ6500ကျပ်ပါဒီကလေးမလေးကတော့ဒုက္ခတွေရောက်ကုန်ပြီသူ့ရဲ့ကောင်လေးကသပင်ရှည်လေးနဲ့ဆိုရင်ပိုပြီးမှချစ်စရာကောင်းတယ်ပြောလို့သပင်အရှင်မြန်ရင်လို့ဆိုပြီးဒီခိုင်တဘာဝကျိတ်မှမတို့လေးကိုတလားစာသုံးတော့ဝယ်သုံးတာအခုဆိုရင်နှစ်ထုပ်ပဲရှိသေးရဲ့သပင်တွေကအသစ်တွေပေါက်လာတဲ့အပြင်ငကိုကားတဲ့ကိုမှနှစ်စားပို့ပြီးမှအောင်ထူအရှင်မြန်လာလို့သူ့ရဲ့ကောင်လေးကတော့ဘာတွေခိုးသုံးလဲဆိုပြီးတော့မင်းနေရပြီတဲ့ကိုကတကယ်ကိုမှသပင်အရှင်မြန်ရင်နဲ့သပင်အကျွတ်တွေတတပြီးတော့မှအောင်ထူအရှင်မြန်ရင်နဲ့ဆိုရင်တော့ဒီခိုင်တဘာဝကျိတ်မှမတို့လေးကိုတလားစာသုံးတော့ပဲသုံးကြည့်ပါမတိတာဘူးဆိုရင်ငွေပြဲနဲ့ထိအာမခံပေးပါတယ်ရှင်းတစ်ထုပ်ကိုမှ6500မှာကျင်နေဆိုရင်တော့ဖုန်းဆက်ပြီးမှာလို့ရပါတယ်ငါတို့ယူကျင်လို့ပါရှင်တဲ့ငါတို့ပဲယူအထုပ်50ပဲယူအထုပ်900ပဲယူเนาะဒါကတော့ခိုင်ကျက်မှန်မို့ရန်ကုန်တိုင်းပင်ရင်တိုင်ကြီးပါရှင်เนาะစပင်ဖြူတွေကိုတလုံးမထွက်ကျင်တဲ့သူတွေစပင်ဖြူလေးတွေကိုတဘာဝတိုင်းနှမောင်ကျင်တဲ့သူတွေစပင်လေးတွေအုံပါလို့အုံထူအရှင်မြန်ကျင်တဲ့သူတွေဆိုလို့ရှင်တော့တလားစာ3ထုပ်တစ်ချိန်ပဲသုံးပေးပါရှင်လက်လက်ကဝယ်ယူအားပေးလို့ရပါတယ်ဘိုင်ဘာဖုန်းကိုဆက်သွယ်ပြီးတော့ဝယ်ယူအားပေးမယ်ဆိုလို့ရှင်တော့ပို့ပြီးတော့မြန်နိုင်ပါတယ်